ဆိုင်ပြိုးရေးမွေးမြူရေးနှင့်ဆယ်မြောင်းဝန်ကြီးဌာနစက်မှုလျာဦးစီးဌာနနှင့်ဆိုင်ပြိုးရေးဦးစီးဌာနတို့ပူးပေါင်းဆောင်ရွက်သည့်ကောက်ဆိုက်ဆက်ဖြင့်တွဲဘက်30တန်းသွားမျိုးစေ့ချကရိယာဖြင့်မိုးစဘာဆိုင်ပြိုးခြင်းတောင်သူပညာပေးကွင်းသရုပ်ပြပွဲအခမ်းအနားကိုယနေ့နေ့နက်ပိုင်းကတခိနာတီတီမျိုးနှင့်ရွာမကြီးရွာဦးစုကွင်းဥပိုင်မှန်တချခွန်နှင့်မြင်းဆောင်34တောင်သူဦးမြင့်အောင်၏လေတွင်ကျင်းပါရာနေပြည်တော်ကောင်စီဘွဲ့ဝင်ဦးမြင့်စိုးဌာနဆိုင်ရာတာဝန်ရှိသူများနှင့်စိုက်ပျိုးရေးလုပ်ကွန်ကြသည့်တောင်သူများတက်ရောက်ခဲ့ကြပါသည်ရှေးဦးစွာနေပြည်တော်ကောင်စီဘွဲ့ဝင်ဦးမြင့်စိုးကအမှားစကားပြောကြရာမှာမိမိတို့နိုင်ငံ၏အဓိကစီးပွားရေးလုပ်ငန်းမှာလေယာစိုက်ပျိုးရေးလုပ်ငန်းဖြစ်တဲ့အတွက်စိုက်ပျိုးရေးလုပ်ငန်းများကိုပန်းနိုင်အထွက်နှုန်းကျော်လွန်အောင်မြေကိုအပြည့်အဝအသုံးချ၍တီးတက်တီးညက်စိုက်ပျိုးခြင်းဖြင့်လေယာကဏ္ဍဖွံ့ဖြိုးတိုးတက်ပြီးပြည်ရင်းစားရေးရိတ်ခါဖူလုံလာခြင်းတကူချင်းတမိသားစုချင်းဝင်ငွေများထုတ်တက်လာခြင်းစိုက်ပျိုးရေးထွက်ကုန်များကိုတန်မိုးမြင့်အဆင့်သို့ရောက်အောင်ထုတ်လုပ်ကြရမှာဖြစ်ကြောင်းပန်းနိုင်ထွက်နှုန်းများရရှိစေရန်မြို့မြေရေနီးဟူသည့်နီးလန်းလေးရက်ကိုတစ်ခုမှလေ့လာမှုမရှိအောင်ကြိုးပမ်းဆောင်ရွက်ကြရန်လိုအပ်ကြောင်းတမယိုးချစိုက်ပျိုးနည်းများမှယခုကဲ့သို့တီထွင်ဆန်းသစ်တဲ့နည်းစနစ်အကြဉာဏ်အသိပညာများရယူဆောင်ရွက်ကြရမှာဖြစ်ကြောင်းလက်မှုလျာစနစ်မှစက်မှုလျာစနစ်သို့ဆောင်ရွက်ရန်လိုကြောင်းသက်ဆိုင်ရာစက်မှုလျာဦးစီးဌာနစိုက်ပျိုးရေးဦးစီးဌာနတို့မှအနည်းကနည်းပညာအကြဉာဏ်စက္ကရိယာတို့ဖြင့်မျိုးကောင်းမျိုးသက်များစီစစ်ဆိုင်ပြိုးကြရန်မြေမျိုးစားပေါ်မူတည်၍ပြုပြင်ထိန်သိမ်းရန်တွင်းအားစုများပြည့်ဝအသုံးပြုရန်ရေရရှိမှုမူးရွာသွင်းမှုတို့ကိုကြိုတင်တွက်ချက်၍ရေရရှိရေးကြိုတင်စီမံဆောင်ရွက်ကြရန်လိုကြောင်းသက်ဆိုင်ရာဌာနများမှခင့်မီနည်းစနစ်များကိုရယူလိုက်နာဆောင်ရွက်ကြရန်ပြောကြားခဲ့ပါသည်ဆက်လက်၍ဒက္ခိဏသီရိမျိုးနယ်စိုက်ပျိုးရေးဦးစီးဌာနမှမြို့နယ်ဦးစီးမှုဦးမြင့်နိုင်က 2023-2024 ဘဏ္ဍာရေးနှစ်တွင်မိုးစဘာစိုက်ပျိုးမှုအခြေအနေများနှင့်နေပြည်တော်စက်မှုလျာဦးစီးဌာနမှတိုင်းဦးစီးမှုဦးနိုင်ဦးက 2023-2024 ဘဏ္ဍာရေးနှစ်တွင်တိနံမျိုးမျိုးအားစက္ကရိယာအသုံးပြု၍စိုက်ပျိုးမှုအခြေအနေအားအသီးသီးရှင်းလင်းတင်ပြခဲ့ကြပြီးအခမ်းအနားသို့တက်ရောက်လာသည့်တောင်သူတို့ကမိမိစိုက်ပျိုးထားရှိမှုနှင့်ပတ်သက်သည့်လုပ်ငန်းဆောင်ရွက်ချက်များကိုရှင်းလင်းတင်ပြခဲ့ပါတယ်ရှင်းအောင်နေပြည်တော်ကောင်စီဖွဲ့ဝင်ဦးမြင့်စိုးကစိုက်ပျိုးရေးလုပ်ငန်းများမွေးမြူရေးလုပ်ငန်းများစိုက်ပျိုးရေးထွက်ကုန်များဖွံ့ဖြိုးတိုးတက်ရေးအတွက်စ조사ဆောင်ရွက်ကြစေလိုကြောင်းနှင့်တင်ပြချက်များအပေါ်ပြန်လည်ဖြည့်ဆွက်ဆွေးနွေးပြီးလိုအပ်သည့်များကိုမှာကြားခဲ့ကြောင်းသိရပါတယ်ဆက်လက်၍နေပြည်တော်ကောင်စီဖွဲ့ဝင်ဦးမြင့်စိုးဌာနဆိုင်ရာတာဝန်ရှိသူများနှင့်တောင်သူများကကောက်ဆိုက်ဆက်ဖြင့်တွဲဘက်30တန်းသွားမျိုးစေ့ချကရိယာဖြင့်မိုးစဘာစိုက်ပျိုးခြင်းတရုတ်ပြဆောင်ရွက်နေမှုအခြေအနေများအားကြည့်ရှုခဲ့ကြပါသည်ရှင်နောင်နေပြည်တော်ကောင်စီဖွင့်ဝင်နှင့်တာဝန်ရှိသူများသည်မြန်မာ New Era စိုက်ပျိုးရေးကုမ္ပဏီမှဆောင်ရွက်နေလျက်ရှိသည် PVC ပိုက်ဆက်ရုံတတိထည့်ချင်းဆက်ရုံနှင့်စဘာမျိုးစေ့ပါကင်ထုတ်ပိုးဆက်ရုံတို့အားလိုက်လံကြည့်ရှုစစ်ဆေးရာတာဝန်ရှိသူများကလုပ်ငန်းဆောင်ရွက်နေမှုအခြေအနေများအားရှင်းလင်းတင်ပြခဲ့ကြကြောင်းသိရပါသည်ဒီသတင်းကိုပြည်မနာမြို့နယ်ပြန်ဆက်ကရိုက်ကူးပေးပို့ထားခြင်းဖြစ်ပါသည်ရှင်